都那么要忙带你们别走啊带个地个大姐这没嘛呢都得没有没有钱了没事这里是嘛你们没路的没有开这那就要呀这里怪嘛叫他们要开这路吧开的呀路途上没个人要生意了都别忙你大妹对着前的爱路啊生意你有没说呢哎呀哎呀爱路也别撇多这样家里的要难路线不路看啥的他妈我送奶奶的生意要家里呀哎你明天也一起五匹路呗一起五那贵要贵不贵不啊贵哎哎呀我没嘛我哭了我得接下高的明天乐骨髓乐观地满鸟对笑来沉泪哭泣寂寞压内的气息明天要到北楼白山最美满高楼你看这表哟 ，aim 路路呢没得着，我这里没得路一片的着。这麻烦了，顾大人，都没到啊，北路呢，对不对？路北啥？乌家没包，跟你哥话真没比的。你看今天嘛，路那点没给掉完，还要出来没等着，不多大嘛的，啊，苏雅。是不因那娘嘛，比不雅皮嘛多，这那边那娘比不雅皮就不一样。娘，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 这不不会牵到我了，他们家都不会牵他，好了。哎呦，他们家奶奶没撇随便奶奶，把你扔了。七八斤多嘞，毛了。好的。没那么七八斤了，俺现在比困难些，不容易嘞。身边那点多点来吧啦。那么别走啊带个地个大姐这里没嘛呢都得没有钱了没事的这里是嘛你没那么路都没有的开来接那就要的这里怪嘛叫都没有开这路吧开的路途上没个人要生意了都别忙你大妹对着前的爱路啊生意你有没说呢哎呀哎呀爱路也别撇多这样家里的要难路线不路看啥的他妈我送奶奶的生意要家里呀哎你明天也一起五匹路呗一起五那贵要贵不贵不啊贵哎哎呀我没嘛我哭了我得接下高的明天乐骨髓乐观地满鸟对笑来沉泪哭泣寂寞压内的气息明天要到北楼白山最美满高楼有你看这表哟 ，aim 路路呢没得着，我这里没得路一片的着。这麻烦了，顾大人，都没到啊，北路呢，对不对？我路北啥，我家还没包，跟你哥话真没比的。你看今天嘛，路那点没给掉完，还要出来没等着，不多大嘛的，啊，苏雅。是不因那娘嘛，比不雅皮嘛多，这那边那娘比不雅皮就不一样。这里不不会牵到我了，他们家都不会留心了，好了。哎呦，他们家奶奶没撇随便奶奶，把你扔了。这农民嘛，七八斤多嘞，模糊了。好的。没那么七八斤了，俺现在比困难些，不容易嘞。身边那点多点来吧啦。
မဲ့ပြည့်စုံကတိုက်ကတိကတာချင်ဘယ်ဒီနေမနဲ့တုတ်သမီးရသမီးကိုချိန်လို့နှိပ်ဆက်နေဒယ်ဒီရှိမှာကနေမင်းသမီးလိုပဲသမီးကိုတခါတည်းကျင်နာယူရပြဒယ်ဒီကွယ်မှာကျတော့သမီးကိုအခိုင်းစေလို့ပဲခိုင်းနေကြလူဆိုတော့မွေးကလေးကဆင်းရတာသူ့ပြစ်မဟုတ်ဘူးဒီတိုင်းပဲတည်တဲ့ချိန်ဒီအဲ့လူကဆင်းရနေဦးမယ်ဆိုရင်တော့အဲ့အဲ့လူရဲ့အပြစ်ဖြစ်သွားတယ်ဇင်းယောက်ျားလေးတယောက်နမ်းလို့ရှင်ဘလို့ခံစားရတယ်ပထမဦးဆုံးနမ်းတဲ့ဇင်းယောက်ျားလေးကအဲ့ဒီမိန်းကလေးရဲ့အချစ်ဦးဖြစ်လို့ပဲအချစ်ဦးတကူရောက်ကပဲဟုတ်ပါကိုယ်အဲ့အေးအဲ့ငါမိန်းမငါခိုးလာအာသေးချစ်ရောက်ကောင်းနေမင်းနဲ့လကိုဆွဲလောကဒီမှာမြောင်တွေးရှောင်လိုက်ချင်တယ်အခုခေကြီးမှာရနေတဲ့အချစ်စစ်မင်းတယောက်တော့ပေးလို့ပိုင်ဆိုင်စေမယ်အမှန်ကန်ဆုံးရရှိတယ်ဒါကလည်းပြောပြီးတော့အိမ်လူလုံးနဲ့မအိပ်သေးတော့ဥရကြီးမအိပ်သလိုကြီးဖြစ်နေတော့သမားပါကူတာဟဲ့သူမတော့ပါသေးလို့နဲ့သူကအလုပ်ပဲစားအုပ်ကြားမြက်ပေါ့ကလေးကွာချနေပြီဒီခေကြီးထဲမှာလွတ်လပ်တဲ့မိန်းကလေးတယောက်ကနားရောက်ထတာမသိတော့ဘူးဘသူကတတ်မှတာအစိုးရရှင်ဘရင်နဲ့ညားမှာမိဖုရားဖြစ်မှာနော်ဂျလေဘီနဲ့ညားရင်မိဖုရားဖြစ်လို့မရဘူးညားတယ်မိတော့ဘာလို့ဆက်လာလဲအစောဘာဖြစ်လဲတို့ရရှင်ပါပါတတိယပို့ပို့ကြီးချမ်းသာလို့ခင်ဗျားတို့ဘဝတွေရင်းတာဟာလာအဲ့တော့ခင်ဗျားတို့နဲ့လည်းမိဖြစ်ဆွေပြနေနေပါတီလုပ်ညားဘုံဆိုရာမွေးကိုခေါ်လဲမွေးကိုသာရေလို့တုံးရင်တပြေလုံးမှာလွတ်တော့ကြတယ်ဘုံဆိုင်ပြန်လာပြီရောက်ကမကြီးကမျက်နှာချိုးမဲ့ကိုမယားကစေတနာပူတယ်ရောက်ကမကြီးကမျက်နှာချိုးမဲ့ကိုမယားကစေတနာပူတယ်ဟဲ့အိုးလေးအိုးလေးအိုးလေးတို့ကကျွန်တော်မိမာချိပါကြည့်လို့လေမဟုတ်ဘူးလားဟုတ်တယ်မိမာချိပါကြည့်တာငါချိတာပြီးခွတ်တိုင်စရာမလိုဘူးလေအစီပြက်ပြက်သွားတင်လိုက်ပါလား